အခုသင်မဲ့သင်ခန်းစာကတော့ type 2ဖြစ်ပါတယ်စာရိုက်မယ်ဆိုလို့ရှိရင်ဒီမှာ2ဖောက်မှာရှိနေတဲ့ type 4မျိုးပေးထားပါတယ် horizontal type 2ဆိုရင်တော့အလျားလိုက်စာတွေရိုက်တာဖြစ်ပြီးတော့ vertical type 2ဆိုရင်တော့ down လိုက်စာတွေရိုက်တာဖြစ်ပါတယ် vertical type map 2နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ down လိုက် selection border နဲ့စာရိုက်တာဖြစ်ပြီးတော့ horizontal type map 2ကိုရွေးမယ်ဆိုလို့ရှိရင်တော့အလျားလိုက် selection border တွေနဲ့စာရိုက်တာဖြစ်ပါတယ်ဒီလိုစာရေးတဲ့အခါမှာမတို့မှာ point type ရယ် paragraph type ရယ်ဆိုပြီးတော့နှစ်မျိုးရှိပါတယ် point type ကတော့စလုံးတစ်လုံးသို့မဟုတ်စာကြောင်းတစ်ကြောင်းရိုက်မယ်ဆိုရင် point type ကိုသုံးပြီးတော့ဒီစာပိုက်တွေအလိုက်ရိုက်မယ်ဆိုလို့ရှိရင်တော့ paragraph type ကိုရိုက်မှာဖြစ်ပါတယ် point type နဲ့သုံးမယ်ဆိုရင်တော့ဒီမှာ icon တရံလေးပေါ်လာပြီဆိုလို့ရှိရင် click တစ်ချက်နှိပ်ပြီးတော့ရိုက်ရမှာဖြစ်ပြီးတော့တကယ်လို့ paragraph type နဲ့ရိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ icon တရံလေးကနေပြီးတော့မိမိလိုချင်တဲ့ paragraph အရွယ်အစား size ကလေးကို mouse နဲ့ဖိဆွဲလိုက်ပါပြီးရင်ဒီမှာမိမိနှစ်သက်တဲ့စာတွေကိုရိုက်ထည့်လို့ရပါတယ်အခုဒီမှာရှိနေတဲ့ paragraph type ရဲ့အသေးအကြီးကိုတော့မတို့ဒီ down လေးတွေကနေပြီးတော့အချုံချက်လုပ်လို့ရပါတယ်အလျားလိုက်ကိုလည်းထပ်ချက်လို့ရသလိုအလျားလိုက်ကိုလည်းထပ်ချုံလို့ရပါတယ်ဒါကိုတော့စာပိုက်ရိုက်မယ်ဆိုလို့ရှိရင် paragraph type ကိုသုံးမှာဖြစ်ပါတယ်ဒီပုံစံအတိုင်းကြိုက်ပြီဆိုရင်တော့အမှန်ချစ်ပါမယ်မကြိုက်ဘူးဆိုရင်တော့အမှားချစ်ပါမယ်ဒီ Photoshop ဆော်ဝဲကတော့အဓိကစာရိုက်လောက်တာမဟုတ်တဲ့အတွက်ကြောင့်မလို့မတို့က point type နဲ့ရိုက်တာပဲများပါတယ်ကလေးတစ်ချက်နှိပ်ပြီးတော့မိမိလိုချင်တဲ့စာကြောင်းစာစကားလုံးတွေကိုရိုက်တာပဲဖြစ်ပါတယ်တကယ်လို့ဒီမှာ paragraph နဲ့ရိုက်ချင်တယ်ဆိုရင်တော့စောနာပြတဲ့ paragraph type ပုံစံနဲ့ mouse နဲ့ဖိဆွဲပြီးတော့မှ paragraph size ကိုသတ်မှတ်ပြီးတော့ရိုက်ရမှာဖြစ်ပါတယ်အခုဒီမှာဒါလေးကိုတော့ font family လို့ခေါ်ပါတယ်သူကတော့ဒီမတို့ဆက်ထဲမှာထည့်ထားတဲ့ font ပုံစံမျိုးစားတွေကနေပြီးတော့လိုချင်တဲ့ font မျိုးစားကိုဒီမှာရွေးချယ်လို့ရပါတယ်ကြိုက်တဲ့ font မျိုးစားတစ်ခုကိုရွေးချယ်လိုက်ပါသူကတော့ဒီမှာစလုံးရဲ့ site ကိုရွေးချယ်တာဖြစ်ပါတယ်ပေးထားတာတော့82ပါစလုံးအရေအတွက်ကို256အထိရိုက်ထည့်လို့ရပါတယ် sorry 1296 point အထိရပါတယ်ဒီမှာမှအခု90လောက်ယူကြည့်ပါမယ်ဒီမှာမရှိဘူးဆိုလို့ရှိရင်တော့ရိုက်ထည့်ပါမယ်90 point ပြီးရင်ဒီမှာကလေးတစ်ချက်နှိပ်ပြီးတော့လိုချင်တဲ့စာသားကိုရိုက်ထည့်ပါကြိုက်ပြီဆိုရင်တော့အမှန်ချစ်ပါမယ်မကြိုက်ဘူးဆိုရင်တော့အမှားချစ်ပါမယ်အမှန်ချစ်ဖို့အတွက် keyboard မှာရှိနေတဲ့ name block အောက်က enter လေးကိုနှိပ်မယ်ဆိုလည်းရပါတယ်အမှားချစ်ဖို့အတွက် keyboard ရဲ့အစွန်းဆုံးမှာရှိနေတဲ့ escape ကိုနှိပ်မယ်ဆိုရင်လည်းရပါတယ်အခုဒီ site ကိုမတို့ကဒီမှာ left လို့ရွေးထားမယ်ဆိုလို့ရှိရင်တော့သူကရိုက်လိုက်တဲ့စာလောင်းတွေအကုန်လုံးကဘယ်ဘက်မှာအညီဖြစ်မှာဖြစ်ပါတယ် center ဆိုလို့ရှိရင်တော့စလုံးတွေကဒီခေါင်းစဉ်တွေပါတယ်ရိုက်မယ်ဆိုရင် center ကိုရွေးပါမယ် right ဆိုလို့ရှိရင်တော့စလုံးတွေအားလုံးကညာဘက်မှာအညီချိန်ပေးမှာဖြစ်ပါတယ်ကနန်းတွေရိုက်မယ်ဆိုရင်ဒီ right နဲ့သုံးရမှာဖြစ်ပါတယ်အခုဒီစာသားလေးမှာအမကထပ်ပြီးတော့ရိုက်ချင်သေးတယ်ဆိုရင်သူ့ပေါ်လေးမှာ icon လေးပေါ်လာရင် click တစ်ချက်နှိပ်လိုက်ပါနောက်ထပ်စာကြောင်းတစ်ကြောင်းရိုက်ချင်တယ်ဆိုရင် enter ခောက်ပြီးတော့ဒီမှာမိမိနှစ်သက်တဲ့စာရန်ကိုထပ်ပြီးတော့ရိုက်လို့ရပါတယ်ကြိုက်ပြီဆိုရင်တော့အမှန်ချစ်လိုက်ပါမယ်အခုဒီမှာ center ကိုရွေးလိုက်မယ်ဆိုလို့ရှိရင်စလုံးတွေကအလယ် center မှာကျမှာဖြစ်ပါတယ်တကယ်လို့ဒီမှာရှိနေတဲ့ right ဆိုလို့ရှိရင်တော့စလုံးတွေအားလုံးကညာဘက်မှာအညီကပ်သွားမှာဖြစ်ပါတယ်အဲ့တော့မတို့ကိန်းကိန်းနဲ့ရိုက်မယ်ဆိုလို့ရှိရင်တော့ဒီ right ကိုယူလိုက်ပါပြီးရင် click တစ်ချက်နှိပ်ပြီးတော့ကိုလိုချင်တဲ့ကိန်းကိန်းတွေတစ်ခုကိုရိုက်ထည့်လိုက်ပါဟောဒါဆိုလို့ရှိရင်ကိန်းကိန်းတွေရဲ့အနည်းအများကိုအလွယ်တကူကြည့်လို့ရသွားပါပြီဒါကြောင့်မလို့ကိန်းကိန်းတွေရိုက်မယ်ဆိုလို့ရှိရင်တော့ right ကိုသုံးပါတယ်ခေါင်းစဉ်တွေရိုက်မယ်ဆိုလို့ရှိရင်တော့ center ကိုသုံးပြီးတော့ left ကတော့ရိုးရိုးစာတွေရိုက်မယ်ဆိုလို့ရှိရင်တော့ဘယ်ဘက်အညီကပ်တဲ့ light alignment ကိုသုံးမှာဖြစ်ပါတယ်တကယ်လို့မတို့ဒီမှာအရှိကစက်လုံးမှာထပ်ပြီးတော့သူက regular နဲ့ bold နှစ်ခုပေးထားပါသေးတယ် bold လို့ယူလိုက်မယ်ဆိုရင်စက်လုံးတွေကပို့ပြီးတော့ထူသွားမှာဖြစ်ပါတယ်ပုံမှန်အတိုင်းပဲဆိုရင်တော့ regular ကိုပဲရွေးချယ်ထားပါဒါလေးကတော့စက်လုံးရဲ့ color ကိုပြင်တာဖြစ်ပါတယ်မိမိကြိုက်တဲ့ color ကိုပြင်လို့ရပါတယ်သူကတော့ web tab ပါအခုဒီမှာဒီ Kindle ဆိုတဲ့စာသားကိုပြင်မယ်ဆိုရင်ဒီပုံစံလေးမှာ icon လေးပေါ်လာရင်ကလေးတစ်ချက်နှိပ်ပါပြီးရင် name block အောက်က enter ကိုနှိပ်ပါမယ်အခုဒီမှာ web tab ကိုယူလိုက်ပါ okay ပေးပါမယ်အခုဒီမှာ style မှာကြိုက်တဲ့ style တစ်ခုကိုရွေးချယ်ပြီးတော့သုံးလို့ရပါတယ်အလှန်ပုံစံလေးတွေလိုချင်တယ်ဆိုရင်ဒီမှာ flat ကိုရွေးလိုက်ပါပြီးတဲ့အခါမှာ horizontal light ဒီလိုမျိုးအလှန်အကွေးလေးလိုချင်တာလား vertical light လိုချင်တာလားဆိုတာကိုရွေးလို့ရပါတယ်သူ့ကိုထပ်ပြီးတော့သူ့ရဲ့အကွေးတွေ
ပြီးရင် direction တွေဒီမှာထပ်ပြီးအသေးစိတ်ထပ်ပြင်လို့ရပါတယ်ကြိုက်ပြီဆိုရင် okay ပေးလိုက်ပါမူရင်းတိုင်းပဲပြန်ထားခြင်းနဲ့ဆိုရင် web tab မှာတစ်ချက်ပြန်နှိပ်ပြီးတော့ style မှာ none ကိုထားပြီးတော့ okay နှိပ်မယ်ဆိုရင်ဒါမူရင်းတိုင်းပဲပြန်ဖြစ်သွားပါပြီအခုဒီမှာ Adobe Photoshop ဆိုတဲ့စာသားတွေကိုပြင်နေတယ်ဆိုရင် icon လေးပေါ်လာရင်ကလေးတစ်ချက်နှိပ်လိုက်ပါပြီးဒီမှာအမှန်ချက်လိုက်ပါ web tab ကိုယူပါမယ် okay ပေးပါမယ် style မှာမိမိနဲ့တက်တဲ့ style ကိုရွေးချယ်လို့ရပါတယ်ဒါကတော့စလုံးကနှလုံးရိုက်ထားတဲ့အတွက်ကြောင့်မလို့စာနှစ်ကြောင်းလုံးကိုကွေးသွားတာဖြစ်ပါတယ်မိမိနဲ့တက်တယ်လို့ထပ်ပြီးတော့ band တို့ direction တို့မှာလည်းထပ်ပြင်လို့ရပါသေးတယ်ကြိုက်ပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါမယ်ဒီစလုံးလေးတွေကိုရွှေ့ချင်တယ်ဆိုရင် move tool လေးနဲ့ရွှေ့မှာဖြစ်ပါတယ်အခုတကယ်လို့စာရိုက်ထားတဲ့ဟာတွေကိုမတို့ကအသေးစိတ်ပြင်နေတယ်ဆိုလို့ရှိရင်တော့ဒီမှာသူ့ရဲ့ type panel ပေါက်လေးရှိပါတယ်သူ့ကိုဖော်ပေးရမှာဖြစ်ပါတယ်ဒီစာသားတွေဖြတ်ဖို့အတွက် keyboard ကနေ delete နဲ့ဖြတ်လိုက်ပါမယ်အခုဒီမှာဒီပေါ်မှာရှိနေတဲ့ type option 2တွေကိုလာပြီးတော့မပြင်မဲနဲ့ဒီမှာလာပြီးတော့ထပ်ပြင်လို့ရပါတယ်သူ့မှာလည်းတခြားပြုပြင်လို့ရတဲ့ဟာလေးတွေကိုထပ်ပြီးပေးထားပါသေးတယ်ဒါကတော့စလုံးရဲ့ပုံစံတွေကိုပြင်တာပါ font family မိမိကြိုက်တဲ့စလုံးပုံစံကိုရွေးချယ်လိုက်လို့ရပါတယ်သူကတော့စလုံးရဲ့ရွေးစားတွေကိုပြင်တာပါစလုံးရဲ့စား60ဆိုလို့ရှိရင်ဒီမှာ60ကိုယူပါမယ်သူ့ရဲ့ point ကတော့1296ထိ point ပေးထားပါတယ်စာရိုက်မယ်ဆိုလို့ရှိရင်တော့ဒီမှာကလေးတစ်ချက်နှိပ်ပြီးတော့စာရိုက်ပေးပါအခုစာရိုက်တဲ့အခါမှာမမြင်အောင်ဖြစ်နေပါတယ်ဒါဘာကြောင့်လဲဆိုလို့ရှိရင်မတို့ကစလုံးမှာအဖြူအောင်ယူထားလို့ပါအဖြူအောင်ပေါ်မှာအဖြူအောင်ယူထားတဲ့ကြောင့်လို့မြင်ရမှာမဟုတ်ပါဘူးဒါကြောင့်မလို့အမှန်ချက်လိုက်ပါပြီးလို့ရှိရင် color မှာတခြား color တစ်ခုကိုရွေးချယ်လိုက်ပါဒီစာရဲ့နောက်မှာဒီ PHO ရဲ့နောက်မှာထပ်ပြီးရိုက်ချင်သေးတယ်ဆိုရင် icon လေးပေါ်လာရင်ကလေးတစ်ချက်နှိပ်ပါပြီးတော့မှထပ်ပြီးရိုက်ထဲပါနောက်တစ်ကြောင်းစမဲ့ဆိုရင် Anna ခောက်ပြီးတော့လိုချင်တဲ့စာသားကိုထပ်ပြီးတော့ရိုက်ထည့်လို့ရပါတယ်ကြိုက်ပြီဆိုရင်တော့အမှန်ချစ်ပါစလုံးလေးတွေကိုရွှေ့ကျင်နေဆိုရင်တော့ move tool လေးနဲ့နေရာရွှေ့လို့ရပါတယ်ပြီးရင်တော့ type 2ကိုပြန်ယူပေးပါသူကတော့ဘာကိုပြောတာလဲဆိုရင်စလုံးရဲ့အပေါ်တစ်ကြောင်းနဲ့တစ်ကြောင်းရဲ့အကွာအဝေးကိုပြောတာပါဒီမှာကြိုက်တဲ့အကွာအဝေးကိုယူလို့ရပါတယ်တကယ်လို့90နဲ့မဟုတ်သေးဘူး150လောက်ထားချင်သေးရဆိုရင်ဒီမှာ150လောက်ရိုက်ထည့်လိုက်ပါဒါဆိုရင်သူကဒီမှာ150 point အနေထားလောက်ကွာဝေးဖြစ်သွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဒီမှာမတို့က auto ကိုထားမယ်ဆိုရင်တော့ဒါပုံမှန်ဖြစ်ပါတယ်ဒါလေးကတော့စလုံးရဲ့ဘေးကွာဝေးတွေဖြစ်ပါတယ်ဒီမှာ100လောက်ထားမယ်ဆိုလို့ရှိရင်စလုံးရဲ့တစ်လုံးနဲ့တစ်လုံးကြားအကွာဝေးတွေကကျဲသွားပြီဖြစ်ပါတယ်တကယ်လို့ဒီမှာ minus လို့ရွေးလိုက်မယ်ဆိုလို့ရှိရင်စလုံးနဲ့တစ်ခုနဲ့တစ်ခုအကွာဝေးကကတ်သွားပြီဖြစ်ပါတယ်ပုံမှန်ဆိုရင်တော့သူ့မှာ0ထားပါမယ်ဒါကတော့စလုံးတွေရဲ့အမြင့်ကိုပြောတာပါ150လောက်ထားလိုက်မယ်ဆိုလို့ရှိရင်စလုံးတွေကပေါ်နဲ့အောက်အရင်မြင့်သွားပါပြီပုံမှန်ဆိုရင်တော့ဒါမှ100ရာခိုင်နှုန်းပဲထားပါမယ်ဒါကတော့စလုံးတွေရဲ့အလျားလိုက်ကိုပြောတာပါဥပမာ150လောက်ထားမယ်ဆိုရင်စလုံးတွေကအလျားလိုက်150လောက်ကိုဆွဲပြီးတော့ဖြဲလိုက်တယ်လို့ဖြစ်သွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ဒီမှာမတို့က100ရာခိုင်နှုန်းပဲထားမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာဘိုးယူထားတဲ့အတွက်ကြောင့်မလို့စလုံးတွေကထုံနေပါတယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်စလုံးကအပါးပဲဖြစ်သွားမှာဖြစ်ပါတယ် italic ဆိုရင်တော့စလုံးတွေကစောင်းမှာဖြစ်ပြီးတော့သူ့ကိုနှိပ်မယ်ဆိုရင်တော့သူက all cap ပါစလုံးအလုံးအကြီးဖြစ်သွားတာဖြစ်ပါတယ်သူကတော့ small cap ပါအကြီးစလုံးနဲ့ရိုက်ထားတဲ့စလုံးတွေကအကြီးစလုံးရဲ့ character တွေအကုန်လုံးကတော့အကြီးပါဒါပေမဲ့ size ကတော့အသေးဖြစ်သွားမှာဖြစ်ပါတယ်အသေးနဲ့ရိုက်ထားတဲ့စလုံး size တွေကအသေးဖြစ်ပြီးတော့ဒီစလုံး size အကြီးနဲ့ရိုက်ထားတဲ့ဟာတွေကအကြီးလဲဖြစ်မယ်စလုံး size လည်းအကြီးလဲမြင်ရမှာဖြစ်ပါတယ်မလို့ချင်ရင်တော့ဒီနားလေးတွေမှာပြန်ပြီးတော့နှိပ်ပြီးတော့ပြန်ရွေးချယ်လို့ရပါတယ်